Dikala ma ba lo ni le so ro phaya ye saka dan lo ni de phaya ke saka ga jumaru ye winyan tai pwe twet lat nat phit de winyan tai pwe ko belo win ya ma le so de better plan phit de အချို့လူတွေကအရင်ပြောတယ်ဟိုဟာပြောဒီဟာပြောတကယ်တော့သူတို့ပြောတာတွေဖះစီရကြားတဲ့အရာတွေမဟုတ်သူတို့စိတ်ထဲကလာတဲ့အရာတွေပဲဒီနေ့ကျွန်တော်တို့ကိုပြောချင်တာပဲပြောတာမဟုတ်ပဲဖះဘာပြောစေချင်လဲဆိုတာသိပြီးပြောတဲ့အခါမှာတကိုးပါလာလိမ့်မယ်အာမင်ကျွန်တော်တို့ပြောချင်တာပြောဘာမှဖြစ်လာမှာမဟုတ်အမေဖះပြောစေချင်တဲ့စကားတစ်ခုကိုသင်ပြောလိုက်တယ်ဆိုရင်ကြီးမားတဲ့မြို့ရိုးတွေလည်းပြိုကျသွားနိုင်တယ်ဘလောက်ပင်ကြီးမားတဲ့ရန်သူတွေဖြစ်ပါစေအဲ့ဒီရန်သူတွေဟာသင်ပြောလိုက်တဲ့စကားတစ်ခုထဲမှာသူတို့ရဲ့လောက်ရက်တွေဟာပြိုကျပျက်စီးသွားနိုင်တာဖြစ်တယ်။ prophetic ဒီအလွန်တကိုးပါတဲ့လက်နက်တစ်ခုဖြစ်တယ်။အဲ prophetic ထဲမှာအရာနှစ်ခုပါဝင်ပါတယ်။ပထမတစ်ခုကတော့ဖခင်ရဲ့ဘက်ကနေဖွင့်ပြခြင်းကိုကျွန်တော်တို့မြင်ဖို့လို။ပြီးတော့နောက်တစ်ခုကတော့ prophecy ဒီဘတော်မှာဖွင့်ပြခြင်းတစ်ခုပဲမဟုတ်ပါဘူး။ prophecy ဒီအမြဲတမ်းမှာပြောထုတ်ခြင်းပါ။ဟုတ်လား။ prophecy ဆိုတော့ဖခင်ရဲ့အတန်ကိုကြားပြီးပြောထုတ်ခြင်းဖြစ်တယ်။အာမင်ပြောပါအောင် prophecy ဆိုတာဖခင်အတန်ကြားပြီးပြောထုတ်ခြင်းဖြစ်တယ်အဲ့တော့ကျမတို့ကဝိညာဉ်တိုက်ပွဲဝင်တဲ့အခါမှာ prophetically ဝိညာဉ်တိုက်ပွဲဝင်မယ်ဆိုရင်ကျမတို့ကကြားလို့ပဲမရတော့ဘူးပြောတဲ့အပိုင်းလည်းပါလာပြီဖြစ်တယ်ကျမတို့ဘုရားသခင်က prophet အဖြစ်ခေါ်တယ် prophet ဆိုတာဒီဘုရားအတန်ကြားပြီးဘုရားရဲ့အလိုတော်ပြောထုတ်ခြင်းအပြင်အခြေအနေတွေကိုနေရာချတော်သူတွေဖြစ်တယ်လူတယောက်ရဲ့ပုံမှန်သင် prophet ပြုတာဒီအဲ့ဒီလူရဲ့အနာဂတ်ကိုနေရာချနေခြင်းဖြစ်တယ်သင်ကိုယ်သင် prophet ပြုရသည်သင်ရဲ့အနာဂတ်ကိုသင်နေရာချနေခြင်းနိုင်ငံကိုသင် prophet ပြုရသည်နိုင်ငံရဲ့အနာဂတ်ကိုသင်သည်နေရာချနေခြင်းဖြစ်တယ်အဲ့ဖခင်ကကျမတို့ကိုခေါ်တဲ့အခါမှာယစ်ပရောဟိတ်အဖြစ်လဲခေါ်တယ်နောက်ပြီးတော့ရှင်ဘရင်အရာမှာလဲကျမတို့ကိုခေါ်တယ်အဲ့ကျမတို့ဟာယစ်ပရောဟိတ်ကဲ့သို့ဖခင်ရဲ့ရှင်မောင်မှာလူတွေအတွက်ကိုစားပြုပြီးစုတောင်းရတဲ့သူတွေဖြစ်တယ်တစ်ဖက်ကနေပြီးတော့လဲကျမတို့ကရှင်ဘရင်ကဲ့သို့အခြေအနေတွေကိုကြီးညာခြင်းအဖြစ်အမိန်ပေးခြင်းအဖြစ်ဖြစ်ပေါ်လာစေသောသူတွေကဲ့သို့အခွင့်အာဏာရှိသောသူတွေလည်းဖြစ်တယ်။ရှင်ဘုရင်တွေကသူတို့ကအများကြီးမပြောဘူးတခွန်းပဲပြောတာအဲ့ဒါအခုဖြစ်ဖို့ရန်အတွက်အခြေအနေတွေအားလုံးကအလုပ်လုပ်ရတာဖြစ်တယ်။အဲ့ဒီအခွင့်အာဏာကိုမိတ်ဆွေကိုဘုရားသခင်ပေးထားတယ်။ဘုရားသခင်ဟာအရာခတ်သိမ်းကိုပိုင်သောသူသူဟာရှင်ဘုရင်ဒီကဘာမြေကြီးကိုသူဖန်ဆင်းတဲ့အခါမှာတော့မှသူ့ရဲ့နှုတ်ထွက်စကားတခွန်းနဲ့သူဟာဖန်ဆင်းတာဖြစ်တယ်။ဘုရားပြောတယ်သင်နှုတ်ကိုငါဘိတ်သိမ့်တယ်ဖခင်ကဓမ္မဟောင်းမှာတော့ prophet တွေကိုရွေးကောက်ပြီးတော့အသုံးပြုတယ်။ဒါပေမဲ့အခုဓမ္မသစ်ခေတ်မှာတော့ကျမတို့ယုံကြည်သူတိုင်းဟာ prophet တွေဖြစ်လာတယ်။အာမင်။ဖခင်ရဲ့အလိုတော်ကိုကြေညာပြောထုတ်ရတဲ့ prophet တွေဖြစ်လာတယ်။သင်နှုတ်နိုင်ငါစကားကိုငါသွင်းထားပြီ။ဖခင်ရဲ့စကားကိုသင်ရဲ့နှုတ်မှာသွင်းထားတဲ့အခါမှာဘာဖြစ်မယ်လဲလေ။ကြည်ရှုလို့သင်ဒီနှုတ်ပယ်ဖြိုချဖြည့်ဆည်းမောက်လန်ရတော့အခွင့်ဘာတွေကိုနှုတ်ပယ်မှာလဲဘာတွေကိုနှုတ်ပယ်မှာလဲဘာတွေကိုဖြိုချမှာလဲဘာတွေကိုဖျက်ဆီးမှာလဲရန်သူရဲ့လောက်ရက်တွေကိုဖြစ်တယ်မာနဲ့ရဲ့ assignment တွေမာနဲ့ရဲ့ကြံစည်တွေမာနဲ့ရဲ့ဖျက်ဆီးနေတဲ့အရာတွေကိုနှုတ်ပယ်ဖြိုချဖျက်ဆီးမောက်လန်ဖို့ရန်အတွက်ကျမတို့ရဲ့နှုတ်ကိုဘုရားသခင်ကအသုံးပြုလိုက်မယ်အဲကြောင့်မို့ညုံကြည့်သူတွေအရေးကြီးတယ်ဘုရားတန်ကိုနားထောင်ပြီးဘုရားပြောလာတဲ့အရာပြန်ပြီးတော့declare လုပ်ဖို့လိုတယ်။ကြေညာဖို့ရန်အတွက်လိုတယ်။ prophet ပြုဖို့ရန်အတွက်လိုတယ်။မိစေတိလာတင်းရဲ့နှုတ်ကနေပြောလိုက်တဲ့အရာတွေဟာတည်လာလိမ့်မယ်။တင်းရဲ့နှုတ်ကပြောလိုက်တဲ့အရာဟာဖြည့်ဆည်းလို့ရတယ်။ကိုရောရန်သူရဲ့လူရည်တွေကိုကျွန်တော်ဖေရှားတယ်။ပြီးတော့တည်ဆောက်လို့ရတယ်။မြန်မာနိုင်ငံကိုကိုရောကောင်းချီးပေးပါ။မြန်မာနိုင်ငံဒီကောင်းချီးခံစားရတော့နိုင်ငံဖြစ်တယ်။ယောဂဘေးကနေကင်းဝေးတော့နိုင်ငံဖြစ်တယ်။မာနဲ့ရဲ့အကျန့်စီတွေဟာအထမမြောက်ရဘူး။မကောင်းသောအကျန့်စီတွေမြန်မာနိုင်ငံမှာအထမမြောက်ရအောင်အဲ့ဒါဘာလဲတင်တီဆောက်နေခြင်းဖြစ်တယ်။အာမင်။အဲ့ကျွန်တော်ရဲ့နှုတ်ကဘာတကိုးလဲရှိတယ်တဲ့လေ။တီဆောက်နိုင်တဲ့အခွင့်လဲရှိတယ်။ဒါကြောင့်မိတ်ဆွေသိလားတင်နှုတ်ကိုတေချာအသုံးပြုပါ။နှုတ်ကိုဖွင့်မယ်ဆိုရွေချစ်ရှိရှိနဲ့တင်ကြေညာမယ်ဆိုရင်တင်ပြောလိုက်တဲ့အရာတွေအားတော့တင်အသက်တာမှာဖြစ်လာတယ်။နိုင်ငံကြီးရဲ့အသက်တာမှာဖြစ်လာတယ်။အာမင် prophet တွေထပါ prophet arise prophet တွေထပို့ရန်အတွက်အချိန်ရောက်လာပြီဖြစ်တယ် prophet ယောလာလေးကြိုတင်ပြီးတော့ prophet ပြုခဲ့တယ်တန်ရှင်သောဝိညာဉ်တော်ကိုလူတွေအပေါ်မှာတွန်းလောင်းမယ်အဲ့လိုတွန်းလောင်းတဲ့အခါမှာဘာဖြစ်မယ်လဲလေ you are revelation တွေရကြလိမ့်မယ်အာမင်အိမ်မက်တွေကိုရလိမ့်မယ်ယူပါယုံတွေကိုရလိမ့်မယ်ဘယ်နှယောက်လိုချင်လဲအိမ်မက်တွေယူပါယုံ revelation တွေဖခင်ရဲ့ဖွင့်ပြခြင်းတွေပညာအပြည့်နားလည်နိုင်ခြင်းအိမ်မက်တွေမက်ပြီးတော့အဲ့ရဲ့အတိတ်ပဲတွေကိုနားလည်ခြင်းတွေကျွန်တော်တို့လိုချင်တဲ့ဆန္ဒရှိဖို့လိုတယ်ငါဘာမှမတတ်နိုင်ဘူးငါဘာမှမလုပ်နိုင်ဘူးလို့ထင်နေမဲ့အစား
ဖျားရဲ့ကောင်းငင်ရဲ့ကျေးဇူးတော်တဲ့နောက်မှာရှိမှဖြစ်တယ်။တဲ့အဖြစ်နိုင်ငံဟာကဲနှုတ်ခြင်းခံစားရတယ်။